ော့ကျေစုတင်ပါတယ်ကျေစုတင်ပါတယ်အဲယခုတပံလက်ကြဒေသရှင်ကတော့အစိုးရတွန့်နေတဲ့ဒိဋ္ဌိနယ်ရဲ့အဲဟုတ်ပါအဲစိုးရတွန့်ဒီဒိဋ္ဌိနယ်ရဲ့ဒီသချင်းတစ်ပုဒ်ပါအဲသချင်းကခန္ဓာဝင်မြောက်တဲ့သချင်းမို့ပရိသတ်ကြီးနှစ်သက်ကြလိမ့်မယ်လို့မျှော်လင့်မိပါတယ်အကျွန်တော်ဆိုပေးမဲ့သချင်းရဲ့အမိကစိင်းတရဘူးစိင်းလို့အမိရပါတယ်အပရိသတ်ကြီးမြဝေခံစားကြည့်အောင်အားလုံးကျေးဇူးတင်ပါတယ်အလဘပန်းပြပြီးတကယ်ငါဘဝပြောင်းယူသားရတဲ့မူသားရှင်နဲ့အပြုံမူတစ်ခဏလေးနဲ့အမုန်းတဘဝပေးသူရဲ့ရှောက်ချာတကားအသေးထောက်ထားမပြောင်းခမည်းဘလို့ဖြစ်နေတာတို့အဲ့ဒါဘာလို့အကျွန်တော်တူတေးသိမ့်နဲ့သချင်းဆိုနေတာပါဗျာလို့ဘာဖြစ်လို့ဆိုနေတာကျွန်တော်နိုင်ငံကြော်ကျင်လို့ပါဗျာဒီမောင်ခင်ဘာလို့ဆိုတာနိုင်ငံကြော်ကျင်လို့ပါဒီမေခမည်းတည်တာဘူးကအခုကတူတေးခင်မဟုတ်တော့ဘူးဗျာအတူတေးခင်မဟုတ်လို့ဘာဖြစ်လဲဗျာလို့အခုကဘိုကေခေဘိုကေခေအော်သိပြီဝမ်ဝဲတော့ပန့်တော့ဩဇပိညာတိုင်းမဖွင့်အောင်မလားမသိဘူးခင်ဗျာနိုင်ငံကြော်ကျင်တာမဟုတ်ကျွန်တော်နိုင်ငံကြော်ကျင်တာအဲ့တော့ခင်ဗျာကျုပ်ကိုဆေးရတင်လိုက်ခင်ဗျာကိုဆေးရတင်နိုင်ငံကြော်သေးရမယ်သိကြသလားသိကြတယ်ဒါဆိုခင်ဗျာကိုကျွန်တော်ဆေးရတင်ကျုပ်နာမည်သိလားဆေးရနာမည်လေးရကျုပ်နာမည်ကဆေးရဟောဟောဘာရဲဗျာဆေးရဟောဟောအော်ဘေးနေဖြစ်ရလားဟုတ်ပါဦးနတ်ကတော့ဖန်စီနာမည်ဖန်စီဖန်စီဆိုတာကဖီဆောင်နဲ့ဟာအော်ဒါနာမည်ပါအော်ဒါနာမည်အဲ့တော့ခင်ဗျာကျော်ဆရာတော်ဖြစ်သွားပြီဟုတ်ပြီခင်ဗျာကျုပ်နိုင်ငံကျော်လုတ်ပေးမယ်လုတ်ပေးပါအဲ့တော့တွန်းနေသိနေခင်မို့တော့အန်ဒိတ်ဖြစ်သွားပြီဟုတ်ကဲ့အဲ့တော့ခင်ဗျာအိမ်ပုံကြီးချွတ်တိုက်ပုံတိုက်ပုံခင်ဗျာရိုးအိမ်နဲ့နေတိုက်နေမှာမူချွတ်ဒါတွေဘာတွေမလို့တော့မလို့တော့ချွတ်ရရရချွတ်ဝဲပလိုက်တော့ဟေးလို့တော့ချွတ်လို့မလားဒါတွေအသုံးမကျတော့တော့ဘူးအဲ့အသုံးမကျတာလူတော့သွားရောတို့မိုက်ပုံနဲ့တော့တန်းနာပဲဟဲ့ကောင်မိကန်တစ်တာတည်းထဲတာမိကန်မရှိဘူးပြန်သွားပြီအဲ့တော့ခမည်းပစိုးပါချွတ်ပစိုးချွတ်လို့ဖြစ်ပါမလားဗျာတို့ဘာဖြစ်လို့လို့ခွေတရုံနဲ့နေမှာဘောလို့မနေပါဘူးခမည်းပဲမြစ်ပါခမည်းချွတ်နေမေးဖြေလုံနေတယ်လို့ပဲနော်ချွတ်ဟုတ်ပြီချွတ်အာမလို့လို့မလို့တော့နှုတ်ပလိုက်နှုတ်ပလိုက်မနေ့ကျတော့လက်တုပ်လို့ရပေးလိုက်ဘောမိုက်ပုံနဲ့တော့တန်းနာပဲခဏလေးခမည်းကိုချွတ်တစားဆင်ပေးမယ်တန်းတာတန်းနာဆင်ပေးမယ်ခဏလေးကျွန်တော်နိုင်ငံကြော်ကျင်လို့ပါဗျာအသာပြောင်းနေပါဖြင့်လားလို့အေးရပါတယ်ရပါတယ်ကျွန်တော်နိုင်ငံယောအိုဒါဝိဇရာသေဝိဇရာနေဒါဝိဇရာရှိတာဝိစကားများနေဝိသေချာဝိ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 သေချာဝိမြန်မြန်ဝိသေချာဝိပြာပုံနဲ့တို့အေးလင်ခွေးဟုတ်ယောယောခမည်းကျောက်ဟာကိုစုဟာတို့ဒီမှာမျက်မှန်လေးဒီမှာမျက်မှန်လေးခမည်းအောက်ထဲသွားချိန်တာဒါစက်တိုင်းလူငယ်စက်တိုင်းဖမ်းစီโอ้ลาจีนนี่เตะเตกันนี่อ่ะอมมะเลเตชะตุหอบีสะไตไม้ตั๋วบีปะยิดะโกลั้นช่อปะไอ้ซ้ํามาเตชะช่อปะเตชะจี้บ่าอะล่ะจ้องเสือสินนี้บ่าซาจีมาซาจีมาหอบีสะไตไม้ตั๋วบีไอ้တော့ခင်ဗျနိုင်ငံကျော်ကျွန်တော်လုတ်ပြင်မယ်ခင်ဗျဘိုကေတချင်းရဘိုကေတချင်းဘိုကေတချင်းကျွန်တော်စာသားတွေပထမပိုင်းမသေးကြဘူးအလဲပိုက်ရတယ်ပေါ့နေနေမေ့နေတာနောက်ဆုံးပါရပြီတာပဲလုံးလုံးကိုမရတာဒါကုန်နိုင်ငံကြော်ချင်းနေသေးတယ်ခမရခစ်တချင်းကြီးဟုတ်တာရှေ့တချင်းကြော်ရတယ်ပေါ့ဒီလောက်ကြာမှတော့မေ့ရောပါဒါကိုဆိုတော့ပြစ်ချင်နေသေးတာနိုင်ငံကြော်လုတ်ပေးပါဦးဆရာလုတ်ပေးမယ်အဲ့တော့ဒီလိုခမရကိုကျွန်တော် CD ဖွင့်ပေးမယ်ဟုတ်ခမရ performance ကလိုက် performance ဒီကိက performance ကောင်းနိုင်ငံကြော်တယ် performance ကောင်းသားစို့သားစို့သားစို့မို့နေကသားမိုင်းဟေးအမေဒါနဲ့လိုက်တာနှက်ကအငွေမပေးလို့ဟုတ်ပါဟုတ်ပြီ CD ဖွင့်ပေးမယ်နော်ဟုတ်ပြီခဏလေးမယုံမသေးလေးကျွန်တော် vocal လေးဖွင့်ပေးတော့ vocal လေး okay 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 vocal okay Yandu ngaba de ma Imadan so wa la Manya mada madu ma ma thauk ba Takho de ya de so de yandu ba Thibu de khwi ma Yandu mi go si ne tri pyu ba Hou ba bu so le ka ni da be Khmyar u do chwe mi the chin ni Pwe na tu ba mhou da le khmyar khwi ma ti u la Khmyar khwi awa le bya Okay a pya kwa Ho pa yan kwa sa do pe ti yan kwa Saya de yaw da kwa yaw ne bwa paung ni bi Awa le ma awa le ma Okay poke Chalapoke, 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 chalapoke
ကြည်စမ်းမဖို့ကေရောက်ရှူစမ်းမဖို့ကေရောက်ပညာလက်စွမ်းတာတဲ့မောင်မောင်တကယ်ကိုတီးတယ်မောင်စိုင်းစိုးတဲ့မြမင်းကြီးချိန်ခေါက်ပေတို့ပေပြောင်းမဟုတ်ပါဘူးသူစွတ်ကနေတာပဲညာရှင်းဖို့ကိနေခက်ဖို့ကိနေရောနေဖွင့်နေသူမဟုတ်တာဒီကမင်းကိုငါကိုယ်တိုင်တော့ဖွင့်ပေးမယ်မင်းပတ်ဖောင်းမှာကောင်းတယ်ကျွန်တော်မနဲ့တော့အကကောင်းတယ်ကောင်းတယ်နိုင်ငံကျော်နိုင်တယ်ဟုတ်โอเคနော်โอเคโอเคโอเค ဘာလုပ်နေလဲမင်္ဂလာပြီးဘောဒီတွေချွတ်ပြနေတယ်ဘာလုပ်နေတာတော့ကျွန်တော်ဘိုးကေဆိုးနေဘာလုပ်ဖို့ဆိုတာတော့နိုင်ငံကြော်ခြင်းလို့ဟာဟဲ့ကောင်လူတယောက်ကနိုင်ငံကြော်ုံနဲ့ဘာမှလုပ်မရဘူးမရတော့ကဘာကြော်မှနာမည်ကြီးတာကဘာကြော်မှကဘာကြော်မှနာမည်ကြီးတာကဘာကြော်ဘယ်လိုလုပ်အောင်ဥပိုင်းရင်ကဘာကြော်တယ်ဘာရဲပြဥပိုင်းရင်ကဘာကြော်တယ်ဒါဆိုကျွန်တော်သိပြီဘာလို့တော့ဥပမာအဲ
ောင်းနေတယ်ကျွန်တော်ရခံစားချက်ပါမရဘူးဩဘာကနာဩဘာကနာကလေးတော်ရတယ်ဩဘာကနာဆိုရင်မိကဘာကျော်ပြီအခုဒီဘိုကင်းနဲ့မရမရဘူးနိုင်ငံလုံးနဲ့ဘာမှလုံးမရဘူးဟာဒါဆိုကဘာကျော်ခမရကိုကျွန်တော်ဆရာတင်တယ်တပည့်နန္ဒဆရာလမင်းဟဲ့လနန်းလမင်းလနန်းလမင်းဩတော်ပါတော့ဟုတ်တယ်ဆရာလို့ပဲခေါ်ရတယ်အဲဆရာလို့ခေါ်ရအဲ့တော့မင်းတချင်းရလားအဲတချင်းကဘိုကင်းတချင်းလားဩဘာကနာတချင်းကကြားကိုမကြားဘူးလားအကမြင်းကိုမမြင်ဘူးလားဘယ်လိုလုပ်ကဘာကျော်မှာတော့ကျွန်တော်ကဘာကျော်ကြည့်လုံးမပြောင်းဆရာရေငါလောက်တာမမင်းလုံနေတာဟုတ်ဟုတ်ငါကနောက်ကနေပြီးတချင်းကိုဖွင့်ပေးမယ်ဟုတ်ကဲ့အကကိုငါပြအဲအကပြငါပြရင်မင်းကြည်ရပါမယ်ကျွန်တော်ဘာခိုင်းလို့ကြည်ရမှာတော့ခင်ဗျာလေအကပြမယ်မှတ်မိပါမလားကြည်တတ်ပါမလားအဲ့လိုရှင်းရှင်းပြောကြာနာမပြောနဲ့ရတယ်နော်တပေါင်းတကူဝင်းမနူတော့မှုတယ်အဲ့ဆိုငါအကပြမယ်အကပြသေချာမှတ်ထားဟုတ် Oh Pagana Sai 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 ไก่ๆๆๆส่งออกเนาะส่งออกกว่ามึงง่าจี้ป่าโหลูมิตัวเลยด้านไหนขะเหมียวโอบากานาชื่อตาดิอกုံลุกถาเบ้เปียอะล่ะมากบ้าจอมาถ้าสุกบ้าจอมาဟုတ်เด้อะลุสุจนเล้จิ่มเด้ซะบิเล้จิ่มเด้ဟုတ်เฮ้ยอ้างจอตุขะเหมียวโอบากานาเลยกว่าโอเคโอเคโอเคခေါ်တဲ့ခွတ်တာလေလုံးသောတာကမယုတ်ကသိကိုသားနာလုံးတဲ့အမေသားရက်တော့ဖေးရဲ့ချက်တိုက်လိုက်တဲ့စံကုန်ဒီလေးဆိုတာခုတော့ကြည်သားလေးရှားကိုသွား Hey baby စားလာပဲ Oh Bacana style Bacana style Oh Bacana style Bacana style Oh Bacana style Woo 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 ခင်ဗျာဟိုဘာခဏတဲ့ခွေးတွေပါတယ်ဟိုဘာခဏတဲ့ခွေးပါတာမဟုတ်ဘူးဆက်ဖွင့်တဲ့ကဘာဖြစ်တာခွေးယူပြန်နေတာအဲ့ဒါခွေးယူပြန်နေလားဒီဘွားကျမတော့မပါတော့တယောက်တည်းဦးနေတာအဲ့ဒါကျွန်တော်သတိမထားမိတာမင်းကတာမိုက်တယ်အကမိုက်လားမိုက်တယ်ကဘာကြုံနေလားကဘာကြုံနေမကုန်မင်းကဘာအပြင်ဘက်ကိုထွက်သွားမှာဟောဟုံးကနေတယောက်တည်းမင်းတယောက်တည်းဟောဝင်းသားလိုက်တာဆရာကြီးခါကိုယ်တိုင်သွားဖွင့်ပေးမယ်ဆရာကိုယ်တိုင်သွားဖွင့်လိုက်နားဆောင်နော်ခွေးလန်နေတော့မပါသေးနဲ့မပါစရာဘူးအဲ့လိုဆိုကျွန်တော်သွားဖွင့်လိုက်မယ်ဟေးအိုဘာခန္ဓာငါလာခဲ့ပါမယ်ကွာโอปากานาสไตล์กานาสไตล์โอปากานาสไตล์กานาสไตล์ไม่บาลุงเอามาอีจากุ้ยคุยช่องนั้นล่ะมาดูดาเอ๊ะจนโอปากานาไม่ปฏิบัติเองเสียละมิงอ่ะไอ้ก็งาละมิงนี่กะมิงนี่ไม่เปล่าเนี่ยมิงก็บาตินทาเลยอ๋อเกโบนี่เลยเกโบล่ะโบเกโอ้โบเกโบเกนายงาจอจินเนาะล่ะโอเคโบเกลุกโบเกพุ้ยမလပိုကေငါလပိုကေမလပိုကေငါလပိုကေမလပိုကေငါလပိုကေညံ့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 ဘာလောက်နေတာတော့ဘာလောက်နေတာတော့ကျွန်တော်ဆရာဟိုတယ်ကငါကိုဟိုတယ်ရဲ့အိမ်သားတွေမပြောနဲ့မင်းဘာလောက်နေတာအဲကျွန်တော်ဘိုကေသချင်းတယ်မင်းကငါဘာတင်ထားတော့ဖွင့်လေးချင်းဟိုဘာကနစာကနစာဘိုကေဖွင့်မလပိုကေငါလပိုကေမလပိုကေငါလပိုကေအိုဘာကနာဖွင့်အိုဘာကနာစတိုင်ကနာစတိုင်ဟိုကေဖွင့်မလပိုကေငါလပိုကေအိုဘာကနာဖွင့်အိုဘာကနာစတိုင်ကနာစတိုင်ဟိုကေဖွင့်မလပိုကေအိုဘာကနာဖွင့်အိုဘာကနာဟိုကေဖွင့်
ွင့်လာလဲယူလိုက်ဦးမယ်ဘိုကေဖွင့်ဟိုပါကန္နာဖွင့်ဟိုပါကန္နာအေးရမင်းမင်းမင်းရဲ့မင်းရဲ့မြက်ခွက်ကမြောက်မှန်ကြီးချွတ်တယ်မြက်ခွက်ကမြန်းမှန်ပြန်ပါဦးလားပြင်လေအောင်လုပ်ပါပြင်လေအောင်လုပ်ပါမင်းငါတယ်ပဲမဟုတ်လားဟုတ်ပါမင်းငါတယ်ပဲမဟုတ်လားဟုတ်ပါတယ်ဟုတ်ပါတယ်ဘာဟုတ်တာတုံးပြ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 ငါမင်းဆရာဆရာလက်မင်းမင်းကလက်နဲ့ပြောပြလိုက်လေပြောပြလိုက်လေဟုတ်တယ်ဟုတ်တယ်ဘာဟုတ်တာတုံးမင်းငါဟိုးငငယ်လေးကတင်ထားတာလေမဟုတ်လားဟုတ်ပါတယ်ဟုတ်ပါတယ်ဟုတ်တယ်နော်ငငယ်တော့ကတင်တာဘာဟုတ်တာတုံးငါကမင်းမင်းမိတ်ပိုက်ထဲတော့ငရဲငါမင်းကိုတင်ထားတာလေပိုက်ထဲမင်းမိတ်ပိုက်ကြီးတော့ပိုက်ထဲကိုငါလာတင်ထားတာခင်ဗျရင်ကြတယ်ဘာရင်ကြရလို့မင်းကငါမင်းပင်နဲ့မင်းမိတ်ဟိုတင်းဟွာမပြည့်ဝင်ခဲ့တာမင်းကတင်ထားတာလေဟိုတင်းဟွာဟုတ်တယ်လေခင်ဗျရင်ကြတယ်ဘာရင်ကြတာတော့ငါကမင်းကိုမင်းမိတ်ပိုက်ထဲမြောက်ခင်ဝိညာဉ်ဘဝကလေးကငါတင်ထားတာမင်းငါတပည့်ဝိညာဉ်ဘဝတင်တာဟဲ့ငါတပည့်ကွာဟဲ့ကောင်ငါတပည့်ဟဲ့ငါတပည့်ဟုတ်ပါတယ်ဟုတ်တော့ဒီတော့ပါအမလေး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 နာလာပါပြီငါမယားသားတွေ